ကျွန်တော်တို့ရဲ့မှတ်ဉာဏ်ဆိုတာကအရင်ကိုထူကြပါတယ်ဒါပြင်ကိုမှအကြောင်းအရာတော်တော်များများကိုကျွန်တော်တို့အုံနောက်ထဲမှာမှတ်မိနေနိုင်အောင်စွမ်းဆောင်ပေးနိုင်တဲ့အရာပါမှတ်ဉာဏ်ရဲ့စွမ်းဆောင်ရည်ကတော့ကျွန်တော်တို့ကြုံခဲ့ဘူးတဲ့ကိစ္စတွေကျွန်တော်တို့ရောက်ခဲ့ဘူးတဲ့နေရာတွေရဲ့အကြောင်းကိုအသေးစိတ်အချက်လက်တွေစကားတွေအသံတွေစတဲ့အရာတွေကိုအသေးစိတ်မှတ်မိနေသေးတဲ့အချက်ပ
ယ်ဘလူးနဲ့တွေ့ခဲ့တယ်နဲ့ဘယ်အချိန်တုန်းကဘာတွေဖြစ်ခဲ့တယ်ဆိုတာကိုသိနိုင်မှာမဟုတ်ပါဘူးဒါကတော့ကျွန်တော်တို့ကြုံခဲ့ပြီးသားကိုပြန်မှတ်မိတယ်ဆိုတာကတိတ်တော့မထူးဆန်းလှပါဘူးဒါပေမဲ့ကျွန်တော်တို့တခါမှမကြုံရဘူးသိတဲ့အဖြစ်ပြက်ကိုမှတ်မိနေတယ်ဆိုရင်ဒါကတော့ထူးဆန်းသွားပါပြီဒီလိုမျိုးခံစားချက်နဲ့ပတ်သက်ပြီးတော့သင်လည်းခံစားရဘူးပါလိမ့်မယ်သိကြပါရယ်တနေရာမဟုတ်တနေရာမှာသင်ကြုံဘူးပါလိမ့်မယ်ဥပမာအားဖြင့်ကျွန်တော်တို့ကရောက်နေတဲ့နေရာရောကျွန်တော်တို့တွေ့နေတဲ့လူတွေကျွန်တော်တို့ပြောတဲ့စကားတွေနဲ့ကျွန်တော်တို့လှုပ်လိုက်တဲ့အပြုအမူတွေကိုကျွန်တော်တို့ကအရင်တည်းကရောက်ဖူးပြီးသားလှုပ်ဖူးပြီးသားပြောဖူးပြီးသားစကားတွေလို့အုံနောက်ထဲမှာမှတ်မိနေခြင်းဖြစ်ပါတယ်ဒါပေမဲ့တကယ်တကယ်ကြတော့ကျွန်တော်တို့ကဒီနေရာကိုအခုမှစရောက်ကြတာပါဒီလိုကြုံရတဲ့အခြေအနေမျိုးကိုသင်နားလည်ဖို့စူးစမ်းကြည့်ကောင်းစူးစမ်းဘူးပါလိမ့်မယ်ပြီးတော့လေလူတိုင်းလဲစိတ်ထဲမှာထူးခြားဆန်းကျဲတဲ့ကိစ္စတရက်အနေနဲ့ခံစားရဘူးပါလိမ့်မယ်တကယ်လို့သေချာပြန်စဉ်းစားကြည့်တော့လေကျွန်တော်တို့ကြုံဘူးတယ်လို့ထင်တဲ့အရာကတခါမှမကြုံဘူးသေးပဲနဲ့အခုမှစဖြစ်နေတယ်ပြီးတော့အိမ်မက်ထဲမှာအိမ်မက်ရဲ့အစကိုစပြီးစဉ်းစားရတယ်လို့ပဲဘယ်တော့မှစပြီးအိမ်မက်မက်တယ်ဆိုတာကိုကျွန်တော်တို့မသိတဲ့လိုမျိုးဖြစ်နေပါလိမ့်မယ်ဒီလိုဖြစ်လာတဲ့အခါမှာကျွန်တော်တို့ကစဉ်းစားရခက်လွန်းလို့တခါတလေမတွေးတော့ဘဲနဲ့ဒီအတွေးအမြင်တွေကလည်းပျောက်ကွယ်သွားတယ်ဒါပေမဲ့အချိန်ချင်းတစ်ခုခုမှာတနေရာမှာကျွန်တော်တို့ဒီလိုမျိုးအဖြစ်ကိုပြန်ပြီးကြုံရတယ်ဒါရင်းနဲ့ပတ်သက်ပြီးတော့ဖြစ်နေတယ်ဆိုရင်တော့ခေါင်းစားနေစရာမလိုပါဘူးအသက်ကိုဝဝရှူပြီးတော့စိတ်ကိုအေးအေးပဲထားလိုက်ပါဒီအဖြစ်ပြက်နဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြပေးပါမယ်ဒီအဖြစ်ပြက်ကိုတော့ Deja Vu လို့ခေါ်ပါတယ်ဒီဂျာဗူးဆိုတဲ့စကားလုံးရဲ့အတိတ်ပဲကိုတိုက်ရိုက်မြန်မာပြန်ပြောရရင်တော့မြင်ဘူးပီးသားဆိုတဲ့အတိတ်ပဲရပါတယ်။ထပ်ပြီးတော့ပြောရရင်ကျွန်တော်တို့ကတနေရာရာကိုအရောက်မှာဒါမှမဟုတ်အချိန်တစ်ခုခုမှာဒီရောက်နေတဲ့အချိန်နေဒီရောက်နေတဲ့လူတွေနဲ့အတူတူကိစ္စတွေဖြစ်ပျက်နေတာကအရင်ကကျွန်တော်တို့ဒီပုံစံအတိုင်းအတူတူပဲဖြစ်ဖူးပီးသားလို့ခေါင်းထဲမှာတွေးမိနေတယ်မှတ်မိနေတဲ့အချိန်တွေကိုပြောတာပါ။ဒီလိုနဲ့တသေးသေးချာပြန်စဉ်းစားကြည့်လိုက်တဲ့အချိန်မှာကြတော့လေဒီကိစ္စကလုံးဝကိုမကြုံရသေးတဲ့ကိစ္စတစ်ခုဖြစ်နေပါတယ်။ဒီဒီဂျာဗူးအဖြစ်ပြက်ကိုကြုံရတဲ့သူတွေကတော့လူတော်တော်များများမှကြုံရပြီးတော့ကမ္ဘာလူဦးရေ80ရာခိုင်နှုန်းလောက်ဟာဒီဒီဂျာဗူးဆိုတဲ့စမ်းကျဲတဲ့စိတ်ထဲကဖြစ်ပျက်တွေကိုအတွေ့အကြုံရှိကြသူတွေဖြစ်ပါတယ်။လူတိုင်းကြုံဘူးပင်မဲ့လည်းတကယ်တကယ်ပြန်ရှင်းပြရမယ့်အခါမှာတော့ဒီကိစ္စကတော်တော်လေးကိုရှုပ်ထွေးတဲ့ကိစ္စပါ။ဘာကြောင့်လဲဆိုတော့အရှေ့ပိုင်းမှာစိတ်ပညာရှင်တွေ၊သိပ္ပံပညာရှင်တွေနဲ့စိတ်ပိုင်းဆိုင်ရာကျွမ်းကျင်သူတွေရဲ့လေးလာသုံးသပ်ချက်တွေအရဖြစ်နိုင်ခြေရှိတဲ့ theory တွေအများကြီးရှိပါတယ်။ဒါပေမဲ့တကယ်ကိုအတီအကြနဲ့သက်တည်ပြပြီးတော့ပြောပြလို့ရနိုင်မယ့်အခြေအနေကတော့ဒီနှစ်ထပ်ဒီမှာသူ့ရဲ့မူလအဖြစ်ပြက်လို့ပဲစမ်းကြဲစွာနဲ့ပဲအဖြေမထွက်လာသေးပါဘူး။တချို့တွေကတော့ဒီလိုမျိုးဒီဂျာဗူးအဖြစ်ပြက်ဖြစ်တယ်ဆိုတာကကျွန်တော်တို့ရဲ့အရင်ဘဝတွေနဲ့သက်ဆိုင်မယ်ဒါမှမဟုတ်ရင်သိပ္ပံပညာပိုင်းအရာဆိုရင်တော့ parallel world တွေနဲ့ဆက်ဆက်နေမယ်လို့ပြောကြဘူးပါတယ်။ဒါပေမဲ့လည်းဒါကလည်းအဖြေတိတိကျကျပြောရလို့ရလောက်အောင်ခိုင်မာတဲ့သက်တည်မရှိသေးပါဘူး။ဒီနေရာမှာတော့လက်တွေ့ကြကြသိပ္ပံဤပညာကိုသုံးပြီးတော့လေ့လာကြမယ်ဆိုရင်တော့ဒီဂျာဗူးနဲ့ပတ်သက်ပြီးတော့ဖြစ်နိုင်ခြေရှိတဲ့ theory ကတော်တော်များများတော့ရှိကြပါတယ်။ဒါအပြင်ဒီဂျာဗူးကိုခွဲပြားစိတ်ထုတ်ပြီးတော့ခေါင်းစဉ်ခွဲလိုက်တဲ့အချိန်မှာဒီဂျာဗူးအမျိုးအစားပေါင်းကအခု30လောက်ထပ်ပြီးထွက်လာပါသေးတယ်။သိပ္ပံပညာရှင်တွေကဒီဂျာဗူးနဲ့ပတ်သက်ပြီးတော့ဓာတ်ခွဲခန်းမှာဒီလိုမျိုးဒီဂျာဗူးအဖြစ်ပြက်တွေဖြစ်ဖို့အတွက်ကိုဖန်တီးယူခဲ့ကြဘူးပါတယ်။ဒီလိုလေးလာစမ်းသပ်မှုတွေမှာအောင်မြင်တာနဲ့မအောင်မြင်တာကအမြဲတမ်းတွန်တွဲပြီးတော့ပါလာတတ်ကြပါတယ်။2006ခုနှစ်လောက်တုန်းကတော့စိတ်ပညာရှင်တယောက်ကလူတယောက်ပေါ်မှာဒီဂျာဗူးဖြစ်စဉ်ကိုစမ်းသပ်ခဲ့ပူပါတယ်။သူကအိမ်ဝင်ချခံရတဲ့သူကိုနယံပေါ်ကစလုံးတွေပြတယ်၊ဂိမ်းတချို့ကစားခိုင်းတယ်၊ပြီးတော့အယောင်ကာလာတွေကိုပြတယ်။ဒီလိုပုံစံမျိုးနဲ့မှတ်သားစေခဲ့ပါတယ်။အဲဒီနောက်မှာတော့အိမ်ဝင်ချတာကနေပြန်ဖြေလိုက်တဲ့အချိန်မှာလူနာကအခန်းထဲမှာမြင်နေတဲ့အရာတွေကိုပြပြီးတော့နောက်တစ်ကြိမ်ဂိမ်းကစားမှုပြန်လဲပြုလုပ်တဲ့အချိန်မှာလူနာရဲ့အုံနောက်ထဲမှာဒီဂျာဗူးဖြစ်စဉ်ဖြစ်လာပြီးတော့သူဟာဒီလိုအခြေအနေတွေကိုကြုံခဲ့ရဘူးလေလို့မှတ်မိနေတတ်ပါတယ်။ဒါပေမဲ့လည်းဒါကလှည့်စားရကြပြီးတော့ဒီဂျာဗူးဖြစ်စဉ်တကယ်ဖြစ်နေတယ်လို့လည်းမဆိုလိုနိုင်တာကြောင့်မဟုတ်လို့ဒီလိုစမ်းသပ်ချက်ကိုလည်းလက်ခံမှုပြုရမှာတော့အငင်းပွားမှုကိစ္စတွေကရှိနေပါသေးတယ်။
ဒီကြာဘူးဖြစ်စဉ်ကိုဗီအာတက်ပေးလိုက်ပြီးတော့ဗီအာထဲမှာနောက်ခံဘက်ဂရောင်းမှာရှိနေတဲ့ခြုံပုတ်တွေအမိုက်တွေစတဲ့အရာတွေကိုတည်တည်ကြာကြာဖန်တီးထားပြီးတော့နောက်ထပ်တစ်ချိန်ပြောင်းပြီးတော့စမ်းသက်တဲ့အချိန်မှာတော့ဒီလိုမျိုးနောက်ခံခြုံပုတ်တွေနဲ့အမိုက်တွေကိုတူညီတဲ့ပုံစံမျိုးထားရှိပြီးတော့စမ်းသက်တဲ့အချိန်မှာလူတွေကဒီကြာဘူးဖြစ်စဉ်ကိုခံစားရတယ်လို့ထွက်ဆိုခဲ့ကြ
ကျွန်တော်တို့ရဲ့အချင်းချင်းကြုံခဲ့ရတဲ့အဖြစ်အပျက်တွေမှာမှတ်ညံနေအများကြီးကအုံနောက်ထဲမှာတိုးလောင်ထားပြီးတော့တခါတလေကျရင်ကိုရီကိုယ်တိုင်မမှတ်မိတော့တဲ့မှတ်ညံတွေဟာဒီမမှတ်မိခဲ့တဲ့မှတ်ညံနဲ့စင်တူတဲ့အခြေအနေအချိန်ခါပတ်ဝန်းကျင်မျိုးကိုရောက်လာတဲ့အချိန်မှာတစုံတစပေါ်ထွက်လာခဲ့တာဖြစ်ပါတယ်ဒီလိုပေါ်ထွက်လာခဲ့တဲ့အချိန်ဟာအုံနောက်ရဲ့လယ်သားမှုကြောင့် ဒီမညံဟောင်းကပုံရိပ်တွေကိုလက်ရှိရောက်နေတဲ့အခြေအနေနဲ့ချိန်ကိုက်လိုက်တဲ့အချိန်မှာလူတွေကဒီလက်ရှိရောက်နေတဲ့အခြေအနေဟာကိုယ်အရင်ကကြုံခဲ့မှုတဲ့အခြေအနေတစ်ခုလို့ထပ်တူကြတယ်လို့ယုံကြည်ပြီးတော့ပြန်စဉ်းစားကြည့်တော့လေဒီနေရာဒီအချိန်ဒေသကိုအခုမှဆက်ရောက်လာတယ်ဆိုတာကိုပြန်တွေးမိစေခဲ့တာဖြစ်တယ်လို့ဆိုခဲ့ပါတယ် တချို့သောစမ်းသပ်ချက်တွေကတော့ကျွန်တော်တို့ရဲ့အုံနောက်ဆိုတာကမှတ်ညံအတူလေးတွေကိုမှတ်မှတ်သွားရကနေစုပေါင်းပြီးတော့မှတ်ညံအရှိတစ်ခုကိုဖန်တီးတယ်လို့ဆိုပါတယ် အချိန်တခုရောက်တဲ့အချိန်မှာကျွန်တော်တို့ကလောင်တန်းမမိုရီကြီးတစ်ခုကိုပြန်ပြီးတော့စဉ်းစားလိုက်တဲ့အချိန်မှာအတူတူလေးသာမှတ်ခဲ့တဲ့ short term memory အသေးစိတ်လေးတွေကိုအုံနောက်ကပြန်ထုတ်ပေးခြင်းအပြင်အစီအစဉ်တကျရှိစေပြီးတော့ဒီမှတ်ညံရှိကြီးတစ်ခုကိုအားလုံးပြန်မှတ်မိစေတဲ့ပုံစံနဲ့အလုပ်လုပ်တယ်လို့ဆိုပါတယ်ဒီအချိန်မှာ ရိုင်းနိုကော့တက်စ်လို့ခေါ်တဲ့အုံနောက်ကနေရာတစ်ခုကစကားပြောလာတာပါအဲ့အုံနောက်ကရိုင်းနိုကော့တက်စ်လို့ခေါ်တဲ့နေရာဟာကျွန်တော်တို့ရဲ့မှတ်ညံတွေကိုစုစည်းတင်ဆက်ထားတဲ့နေရာဖြစ်ပြီးတော့တခါတလေမှာသူ့ရဲ့အလုပ်လုပ်ပုံခြုံရင်းတာကြောင့်ကျွန်တော်တို့ကိုမှတ်ညံအတုတွေကိုထုတ်ပေးတတ်ပါတယ် ဒါမျိုးကအမြဲတမ်းဖြစ်လေရှိပြီးတော့တခါတလေမှာကျွန်တော်တို့ကလူတယောက်ကိုတွေ့ခဲ့ဘူးပြီးဒီလူဝစ်လာတဲ့အင်းကြီးကိုအနီရောင်လို့ထင်ပေမဲ့တကယ်တကယ်ကျွန်တော်တို့ကြုံခဲ့ရတဲ့အခြေအနေမှာဒီလူဝစ်လာတဲ့အင်းကြီးကအပြာရောင်ဖြစ်နေတာမျိုးကိုပြောတာပါဒီရိုင်းနိုကော့တက်ဆိုတဲ့နေရာကြောင့်ပဲဒီဂျာဗူးဖြစ်စဉ်လိုမျိုးဖြစ်လာရပြီးတော့ကျွန်တော်တို့ဟာတစ်ခါမှမကြုံရဘူးသေးတဲ
ဒီတဲကနေအတိညာဆိုတဲ့အုံနောက်ကမာရွေးနဲ့မှတ်ညာနေကိုဖဲထုတ်ပြီးတော့အမှန်တကယ်ဖြစ်နိုင်တယ်လို့ထင်တဲ့မှတ်ညာနေကိုကျွန်တော်တို့လူတွေရဲ့အသိမှုစီကိုထုတ်ပေးပါတယ်။တခါတလေမှာဒီလုပ်ငန်းဆောင်တာခြုံရင်းသွားတဲ့အချိန်မှာမာရွေးနဲ့မှတ်ညာနေဟာကျွန်တော်တို့စက္ကန့်ပိုင်းအတွင်းကကြုံခဲ့တဲ့အဖြစ်အပျက်တွေကိုအရင်နှောင်းကကျွန်တော်တို့ကြုံခဲ့ဘူးတယ်ဆိုတဲ့မှတ်ညာပုံစံ
ဒီကြဘူးဖြစ်စဉ်ဖြစ်လာတဲ့အချိန်မှာကျွန်တော်တို့ရဲ့အုံနောက်အလုပ်လုပ်ပုံကျွန်တော်တို့ရဲ့မှတ်ညံအလုပ်လုပ်ပုံတွေကိုအားလုံးကသီအိုရီတွေထုတ်ပြီးတော့ခံမှန်းခဲ့ကြတာဖြစ်ပြီးတော့အံဩစရာကောင်းစွာပဲနှီးပညာနဲ့ဆေးပညာတွေတိုးတက်နေတဲ့နိုင်ငံတကာကလိုမျိုးသိပ္ပံပညာရှင်တွေရဲ့လေးလာရေးတခွဲခန်းတွေထဲမှာတော့ဒီကြဘူးဖြစ်စဉ်ကိုအတိအကျလက်ဆုပ်လက်ကင်ပြပြီးတော့တသိပ
ဒီကနေ့ဒီဇာဘူးဆိုတဲ့အပြင်တော့ကျွန်တော်တို့ရဲ့အုံနောက်နဲ့မှတ်ဉာဏ်ရဲ့မှားရွေးတဲ့အလုပ်လုပ်ပုံအချက်ကလေးဒါဖြစ်တယ်ဆိုတာကိုသိထားမယ်ဆိုရင်နောက်တစ်ချိန်ကျွန်တော်တို့ဒီဇာဘူးဆိုတဲ့ဖြစ်စဉ်ကိုခံစားရတဲ့အခါမှာတန်တဲ့ရှင်းသွားမယ်ထင်ပါတယ်အားလုံးပဲကြွတက်တာကိုအားပေးတာကျေးဇူးတင်ပါတယ်နောက်ထပ်ဒီလိုမျိုးထူးခြားစမ်းကြယ်တဲ့ဗီဒီယိုတွေကိုကြည့်